NLD ဆိုရလက်ထက်နိုင်ငံရေးပြုရင်ပြောင်းလဲမှုတွေမှာအရင်အစိုးရလက်ထက်ကထက်ပိုမိုကောင်းမွန်လာတယ်လို့ဖြေဆိုသူဟာနိုင်ငံသားတွေရဲ့သုံးပုံတစ်ပုံကြော်သာရှိပြီးအပြောင်းလဲမရှိဟုဖြေဆိုသူ၄ပုံတစ်ပုံရှိတယ်လို့ရွေးကောက်ပွဲဆိုင်ရာပြည်သူ့လှုပ်ရှားမှုအဖွဲ့ရဲ့စစ်တမ်းမှာဖော်ပြထားပါတယ်စက်တင်ဘာလ28ရက်နေ့ကရန်ကုန်မြို့ပက်ရာရဲ့ဟိုတယ်မှာ NLD ဆိုရတက်တန်းဝက်ဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးနိုင်ငံသားတွေရဲ့သဘောထားအမြင်တွေကိုကောက်ယူရရှိထားတဲ့စစ်တမ်းတွေကိုရွေးကောက်ပွဲဆိုင်ရာပြည်သူ့လှုပ်ရှားမှုအဖွဲ့ကထုတ်ပြန်ခဲ့တာပါ။ကျန်တဲ့ကိစ္စတွေမှာတော့ပိုကောင်းလာတယ်လို့ပြောတဲ့ရန်ကန်မြို့က40နဲ့50ကျားထဲမှာရှိတယ်။တချို့ဟာတွေမှာပိုနည်းသွားအရန်နည်းတဲ့ဟာတွေရှိပါတယ်။ဟိုမှာအမျိုးသမီးနဲ့ပတ်သက်တဲ့ကိစ္စဆိုလို့ရှိရင်လူတို့မှုကိစ္စတွေပိုနည်းသွားလို့ရှိရတယ်။ဒါပေမဲ့တစ်ချိန်တည်းမှာပဲကျွန်တော်တို့ကျန်တဲ့ရန်ကန်မြို့ကဘာပြောလဲဆိုရှင်ပိုဆိုးသွားဆိုရန်ကန်မြို့ကကျွန်တော်တို့လေးပုံတော့နိုင်ငံသားတွေရဲ့လေးပုံတစ်ပုံနဲ့ကျွန်တော်တို့သုံးပုံတော့ကြားရမှာရှိတယ်လို့ဒီတိုင်းပဲရှိတယ်ဆိုတဲ့ຢာကတော့လည်းကျွန်တော်တို့ဟိုပြောရမှာဆိုတော့လေးပုံတစ်ပုံတော့ရှိတယ်ဒါအပြင်ဒီမိုကရေစီနဲ့နိုင်ငံသားအခွင့်အရေးတွေမှာအရင်ဆိုရလက်ထက်ကထက်အခု NLD ဆိုရလက်ထက်မှာပိုကောင်းလာတယ်လို့ဖြေဆိုသူ50ရာခိုင်နှုန်းသာရှိပြီးငြိမ်းချမ်းရေးနဲ့ပြည်ပကပြစ်စင်တွေမှာနိုင်ငံသားတွေရဲ့ထောက်ဝအောက်ကသာပုံမကောင်းမွန်လာတယ်လို့ဖြေဆိုထားတာကိုစတန်းအရသိရပါတယ်အစိုးရအနေနဲ့ကတော့ဒါအောင်ကျွန်တော်တို့ကိုပြန်ပြီးတော့မှဒီနိုင်ငံပြည်ပြောင်းလဲမှုနဲ့ပတ်သက်လို့ဟိုဒါတွေပြန်ပြီးအားရဆိုင်ဖို့တို့အနေနဲ့ဒါဘာဖြစ်တာလို့တို့ရဲ့ကိုယ်ဟာနေမှာဘာတွေချန်ခဲ့တာလို့အဲ့တော့ညီငယ်နဲ့ပတ်သက်တော့တို့ဘာတွေလုပ်ဖို့ချန်တယ်ဆိုတော့ဟိုဒီကိုယ်ဟာရေးဆွဲတဲ့သူတွေအနေနဲ့ဒါကိုရှာဖွေရအောင်ကျွန်တော်တို့အနေနဲ့ကတော့ဒီကိစ္စတွေဘာလို့မြင်လဲဒါဆိုတော့အစိုးရအနေနဲ့ပြည်ပြောင်းလဲရေးကိုတို့ဒါတော့တာဘယ်လိုမှမပြောဆက်တော့ပါဒါတော့ကျွန်တော်တို့လည်းလုပ်နေတာမလုပ်အောင်သေးဘူး။ဒါတို့တို့မြင်ပြီးလုပ်အောင်မယ်။ဘယ်နေရာမှာမပါတော့မယ်ဆိုတာအတိအကျတော့ကျွန်တော်တို့ထဲမှာလည်းကျွန်တော်လည်းအဲ့ဒါမမီးတော့ကျွန်တော်တို့ recommendation တော့မပေးနိုင်ဘူး။ဒီစတန်တွေကိုအခုနှစ်မေလအတွင်းနိုင်ငံဝန်မှရှိကြတဲ့လူဦးရေ2000ကျော်ကိုလက်ရှိအစိုးရလက်ထက်ဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးသဘောထားအမြင်တွေကိုတွစ်ဆုံမေးမြန်းစတန်ကောက်ယူခဲ့တာဖြစ်ပါတယ်ခင်ဗျာ။